ဒေါက်တာတန်းမင်းထွန်းဒေတာဖွံ့ဖြိုးရေးအတွက်စွန့်စွန့်တမန်ဆောင်ရွက်ခဲ့သောပရာဟိတဆရာဝန် 7 Day Heroes ုရှမ်းပြည်နယ်အစိုးရ၏လူမှုထူးချွန်စုကျန်းမာရေးထူးချွန်စုပင်တရမီးအိမ်ရှင်စုဂုံထူးဆောင်ပင်တရသားစုတို့အပြင် Citizen of Burma Award ကိုလည်းရရှိခဲ့သူပင်တရဒေတာကို SEATCA Smoke Free Award ဆုရရှိအောင်စွမ်းဆောင်နိုင်ခဲ့သူကဘာကလေးစားရသောမြမပြည်ဘွား